人讲了，我不会叫这种讲。那种用完之后呢，我看见没多少，这些吧，哎，多少国产的？哎，这个。ပြည့်အဲ့တကယ်မရှိပါဘူးဆိုတော့တရားတော်မှာတုံနေအောင်ကြောက်တယ်ခင်ဗျားလေးကဘယ်လိုဖြစ်လို့ဒီခိုးဆန်တဲ့ပုံကမတော်ရဘူးအဲ့ဒါတရင်မင်းတို့ဘာကိုရမှာဘာချိတ်တော့ဟောတက်ကမင်းတို့ကအခုထိတ်ဆုံးမှရောက်နေရနော်你都爱你啊，我听听他。你第一班的钱嘛，有这工资吗？